ဒီနေ့ခေတ်မှာအလုပ်တစ်ခုရဖို့အတွက်ဆိုရင်လုပ်ငန်းနဲ့ရုံးတွေမှာအသုံးများတဲ့အခြေခံအင်္ဂလိပ်စာစကားအသုံးအနှုန်းတွေကိုမဖြစ်မနေသိထားဖို့လိုအပ်ပါလိမ့်မယ်။တကယ်လို့ကိုက English grammar မှာမကျွမ်းကျင်အောင်မှဒီဗီဒီယိုရဲ့ဝါကြတော်လေးတွေကိုသိထားမယ်ဆိုရင်အခြေခံလောက်တော့အကူအညီဖြစ်ပါလိမ့်မယ်။ကဲဒါဆိုရင်ဗီဒီယိုလေးကိုစလိုက်ရအောင်နော်။ဖုန်းပြောတဲ့အခါမှာအသုံးများတဲ့ဝါကြတော်များWhat can I do for you? ကျမဘာကူညီပေးရမလဲ။ကျမဘာလုပ်ပေးရမလဲရှင်။ Hi David, this is Emily. What can I do for you? Hi David, အခုပြောနေတာ Emily ပါ။ကျမဘာများကူညီပေးရမလဲရှင်။ကျမတို့အနေနဲ့အလုံးမှာအင်္ဂလိပ်လိုဖုန်းဖြေဖို့လိုအပ်တဲ့အခါမျိုးမှာအဖွင့်စကားတစ်ခုလောက်တော့တခြားပြောတတ်ဖို့လိုပါတယ်။ဒါကြောင့်မို့လို့ရိုးရှင်းပြီးတော့အရန်သုံးဝင်တဲ့What can I do for you ဆိုတဲ့စကားလေးကိုမှတ်ထားပြီးဖို့လိုအပ်ပါလိမ့်မယ်။တစ်ဖက်လူကဘာကြောင့်ဖုန်းခေါ်လဲဆိုတာကို What do you want လို့မေးမဲ့အစားတကယ်ချင်းနေနဲ့ပို့ပြီးရင်ကြီးကြီးနဲ့ထိရောက်စေဖို့အတွက် What can I do for you ဆိုပြီးတော့ပြောသင့်ပါတယ်။ဒီစကားကအလုပ်ခွင်မှာဆိုရင်တကယ်ကိုယဉ်ကျေးတဲ့စကားအသုံးအနှုန်းတွေဖြစ်တာကြောင့်ဒီချားမှတ်ထားပြီးဖို့လိုပါလိမ့်မယ်နော်။ I'm trying to reach ကျမဆက်သွယ်ခြင်းတဲ့သူကတော့ Hello.This is Emma. I'm trying to reach Daniel from Human Resources. Hello, အခုပြောနေတာက Emma ပါ။ကျွန်မ HR ဌာနက Daniel နဲ့ဆက်သွယ်ခြင်းလို့ပါရှင်။ Reach ရဲ့တကယ်အဓိပ္ပာယ်ကတနေရာကိုရောက်ရှိရဲလို့ဆိုလိုတာပါ။ဒါကြောင့်တကယ်ချင်းကတယောက်ယောက်နဲ့ဆက်သွယ်ခြင်းနဲ့ဆိုရင်တော့ reach someone ဆိုပြီးပြောလို့ရပါတယ်။ someone နေရာမှာကိုယ်စကားပြောချင်တဲ့သူကိုထည့်ပြီးပြောပါ။တခါတလေမှာကိုကတယောက်ယောက်နဲ့စကားပြောဖို့အတွက်အရင်ဆုံးတခြားတစ်စုံတစ်ယောက်နဲ့ပြောရမျိုးကြီးလည်းရှိပါတယ်။ဒီဝါကြတော်လေးက Where is Daniel from Human Resources? HR ဌာနက Daniel ဘမှာလဲဒီလိုမျိုးအမိတ်ပေးတဲ့ပုံစံမျိုးမတက်ရောက်စေပါဘူး။ဒါကြောင့်မို့လို့လုပ်ငန်းခွင်မှာသုံးဖို့အရင်သင့်တော်ပါတယ်။ I didn't quite catch that. ကျွန်မသိပြီးတော့နားမလည်လိုက်ဘူး။ I didn't quite catch that.Would you mind repeating what you just said? ကျွန်မသိပြီးတော့နားမလည်လိုက်ဘူး။ဘာပြောလိုက်လဲဆိုတာကိုထပ်ပြီးတော့ပြောပေးလို့ရမလားရှင်။ကျမတို့ရဲ့မိခင်ဘာသာစကားမှာတော့တခါတလေမှာတစ်ဖက်လူကဘာပြောနေမှန်းနားမလည်တာတွေရှိတတ်ပါတယ်။ဒါကြောင့် second language တွေရဲ့ထူးခြားတဲ့စကားလုံးသုံးနှုန်းပုံတွေအတူကောက်စကားလုံးတွေဆိုရင်နားလည်ဖို့ပိုပြီးတော့ခက်ခဲပါလိမ့်မယ်။တကယ်ချင်းကတယောက်ယောက်ကို I didn't quite catch that လို့ပြောလိုက်မယ်ဆိုရင်တော့တစ်ဖက်လူကကိုယ့်အနေနဲ့တိကျနားမလည်ဘူးမကြားလိုက်ဘူးဆိုတာကိုလွယ်လွယ်နဲ့သဘောပေါက်စီမှာဖြစ်တဲ့အတွက်ကြောင့်ပထမတစ်ခေါက်ကထပ်ပိုနှီးပြီးတော့ပိုရှင်းတဲ့ပုံစံနဲ့ကိုပြောပြပါလိမ့်မယ်။ email ပို့တဲ့အခါအသုံးပြုလို့ရတဲ့ဝါကြတော်များ I'm reaching out because ကျွန်မဆက်သွယ်ရတဲ့အကြောင်းရင်းကတော့ Hello Sophia.I'm reaching out because I have a business proposal for you. Hello Sophia. ကျွန်မဆက်သွယ်ရတဲ့အကြောင်းရင်းကတော့အလုပ်ကိစ္စလေးကမ်းလှမ်းစရာရှိလို့ပါ။ Reaching out နဲ့ reach someone ကခက်ဆစ်စင်တူပေမဲ့ကွာတဲ့အချက်ရှိပါတယ်။ကျွန်မတို့အနေနဲ့ email အစမှာ I'm reaching out because ဆိုတာနဲ့ဆက်လိုက်မယ်ဆိုရင်ကိုယ့်အနေနဲ့ဘာလို့ဒီ email ပို့ရလဲဆိုတဲ့ရည်ရွယ်ချက်ကိုယဉ်ကျေးပြီးတော့ထိရောက်တဲ့နည်းလမ်းနဲ့ရှင်းပြတဲ့ပုံစံရောက်ပါတယ်။တကယ်လို့တစ်ဖက်လူကကိုနဲ့အရင်တုန်းကကြရရင်းနှီးရသူဆိုရင်တော့ Hope all is well ဆိုတဲ့စာလေးပါ email ထဲမှာထည့်ပြီးရေးလို့ရပါတယ်။ I'll get back to you ငါမင်းကိုပြန်ဆက်သွယ်လိုက်မယ်နော်။ I'll get back to you about the report as soon as I finish the project with Lily. Lily လုပ်နေတဲ့အလုပ်ပြီးရတဲ့ချက်ချင်းပဲ report ကိစ္စအတွက်မင်းကိုပြန်ပြီးဆက်သွယ်လိုက်မယ်နော်။ကျမတို့လုပ်နေတဲ့အလုပ်မှာ deadline တွေရှိပါလိမ့်မယ်။ဒီအချိန်မှာကိုလုံးဆရာရှိရဲ့အလုပ်တွေကိုအာရုံစိုက်ဖို့လိုတာကြောင့်တချို့ကိစ္စတွေကိုခဏလောက်လူရှူရတာမျိုးရှိတတ်ပါတယ်။ဒါကြောင့်မို့လို့ဒီလိုအခါမျိုးမှာတကယ်ချင်းက I'll get back to you လို့ပြောလိုက်ရင်တစ်ဖက်လူကလည်းကိုယ့်အနေနဲ့အခုချိန်မှာအလုံးလုံးနေလို့မအားပေးဘူးအားတဲ့အချိန်မှာသူတို့ကိုကူညီနိုင်မှာဆိုတဲ့အကြောင်းကိုသဘောပေါက်သွားစေမှာပဲဖြစ်ပါတယ်။ I just wanted to follow up ကျွန်မထပ်ပြောချင်လို့ပါHi Grace, I just wanted to follow up on that email I sent last Monday. Hi Grace, ကျွန်မတနင်္လာနေ့ကပို့ထားတဲ့ email လေးအကြောင်းထပ်ပြီးပြောချင်လို့ပါ။တခါတလေမှာကျမတို့ရဲ့အလုပ်မှာတခြား company တစ်ခုဒါမှမဟုတ်တခြားလုပ်ငန်းတစ်ခုနဲ့ဆက်သွယ်ပြောဆိုပြီးတော့အတူတူလုပ်လို့ရတဲ့အခြေအနေမျိုးတွေရှိတတ်ပါတယ်။
ဒီလိုအခါမျိုးမှာကိုကအလုပ်ကိစ္စအကြောင်း email ပို့ထားပေမဲ့ပြန်မဆက်သွယ်တာကတော်တော်လေးကိုစိတ်နှောင့်ယှက်ဖြစ်ရပါတယ်ကျမတို့ရဲ့အနေနဲ့ email တစ်ခုကို I just wanted to follow up ဆိုတဲ့စကားလေးနဲ့စလိုက်မယ်ဆိုရင်တော့ကိုနောက်ဆုံးပို့လိုက်တဲ့အကြောင်းကိုသူတို့ကအခုအထိဘာမှမတုံ့ပြန်သေးဘူးဆိုတာကိုရင်ကြည်ကြည်နဲ့တတိပေးလိုက်တယ်လို့ဖြစ်သွားပါတယ်ကိုက Did you see my last email ငါနောက်ဆုံးပို့လိုက်တဲ့ mail ကိုမေးမြင်လားဒါမှမဟုတ် Is there a reason you didn't answer my email from last Thursday စတာပတိနေ့တော့ငါ email ကိုဘာလို့ပြန်မဖြေရလဲဒီလိုမျိုးဒေတို့ကြီးသွားပြီးတော့မပြောသင့်ပါဘူးအင်္ဂလိပ်လူမျိုးတွေကဒါကိုရိုင်းဆိုင်ပြီးတော့ဂျန်တဲ့အပြုမူလို့ယူဆထားကြပါတယ် Phrases for making office small talk ရုံးမှာစကားပြောတဲ့အခါမှာသုံးတဲ့စကားစုများ How did you get into ခင်ဗျားဘယ်လိုဖြစ်လို့စိတ်ဝင်စားသွားတာလဲ It's cool that you work on robotics How did you get into being an engineer ခင်ဗျားစက်ရုပ်တွေနဲ့အလုပ်လုပ်တာတိတ်မိုက်တာပဲဘယ်လိုဖြစ်လို့ engineer အလုပ်ကိုစိတ်ဝင်စားသွားရတာလဲကျမတို့ကတစ်ဖက်လူကို How did you get into ဆိုပြီးတော့မေးတာက What lead you to choose this career ဘာလို့ဒီလုပ်ကိုရွေးချယ်လိုက်တာလဲဆိုပြီးတော့မေးရတဲ့တူပါပဲဒီမေးခွန်းလေးကတော်တော်လေးသုံးဝင်တယ်လို့လည်းပြောလို့ရပါတယ်ဘာလို့လဲဆိုတော့လူတော်တော်များများမှာကိုယ့်အလုပ်ကိုင်အကြောင်းနဲ့ပတ်သက်ပြီးတော့ပြောစရာတွေအများကြီးရှိနေတတ်ပါတယ်တငယ်ချင်းအနေနဲ့ဒီမေးခွန်းကိုမေးလိုက်မယ်ဆိုရင်တော့ကိုနဲ့စကားပြောရင်းနဲ့ဒီအကြောင်းကနေတခြားအကြောင်းတွေစီကိုဥတီသွားတာမျိုးဖြစ်နိုင်ပြီးတဘာဝဆန်နဲ့အလားပါတာလားပါစကားဝိုင်းလေးတစ်ခုအထိဖြစ်လာနိုင်ပါတယ် How's everything going over in အဲ့ဒီမှာအခြေအနေဘယ်လိုရှိလဲ Hey Alice how is everything going over in sales Hey Alice အယောင်ဌာနမှာအခြေအနေဘယ်လိုရှိလဲကျမတို့ကကိုယ့်ရဲ့မိတ်ဆွေတယောက်ကိုသူတို့ရဲ့ဌာနဒါမှမဟုတ်သူတို့ရဲ့လုပ်ငန်းအခြေအနေကိုမေးချင်တယ်ဆိုရင်တော့ How is everything going over in ဆိုပြီးတော့မေးလို့ရပါတယ်ဒီမေးခွန်းကိုတစ်ဖက်သူဘာလုပ်နေလဲအဆင်ပြေလားဆိုပြီးတော့ဂယူးတဆအလေးတခြားမေးချင်တဲ့အခါမျိုးတွေမှာလည်းတငယ်ချင်းတွေနဲ့အသုံးပြုလို့ရပါတယ်တစ်ဖက်ကလည်းကိုဒီမေးခွန်းမဲ့ပြန်ပြီးတော့မေးကြမှာသိကြတာကြောင့်တငယ်ချင်းတွေနဲ့ကိုအလုပ်ကိုင်ဆောင်ပြောချင်တယ်ဆိုရင်လည်းသုံးလို့ရပါတယ်အပေးယူကိစ္စတွေညှိနှိုင်းမှုတွေမှာသုံးလို့ရတဲ့စကားစုများ How did you arrive at that price or cost ဘာလို့ဖြစ်ပြီးတော့ဒီဈေးလို့သတ်မှတ်လိုက်ရတာလဲ We're not sure $200 per unit is really fair How did you arrive at this price တယူနစ်ကိုဒေါ်လာ200တိတ်ပြီးတော့တန်တယ်လို့တော့ကျမတို့မထင်ဘူးဘလို့ဖြစ်ပြီးတော့ဒီဈေးလို့သတ်မှတ်လိုက်ရတာလဲတငယ်ချင်းတို့အနေနဲ့ဒီမှာတစ်ခုမှတ်ထားရမှာက arrive at a price ဘာလို့ဒီဈေးသတ်မှတ်လိုက်တာလဲလို့ပြောတာက get to a price ဘာလို့ဒီဈေးတောင်းတာလဲဆိုပြီးတော့ပြောတာတဲ့ပိုရင်ကြီးပြီးတော့တင်တော်ပါတယ်အပေးယူရင်းညီနိုင်မှုတွေလုပ်တဲ့အချိန်မှာငွေကြေးအချက်လက်ကလည်းရေးပါပါတယ်ဒါကြောင့်မှန်ကန်တဲ့မေးခွန်းတွေကိုမေးဖို့လိုအပ်ပါတယ် Yes or no question တွေထပ်ဆိုင်ရင် how တို့ why တို့ကိုသုံးပြီးတော့မေးတာကညီနိုင်မှုတွေမှာပို့ပြီးတော့ကျွမ်းကျွမ်းကျင်ကျင်နဲ့အများကြီးအထောက်အကူဖြစ်စေပါတယ်အခုဒီမေးခွန်းကဘာကြောင့်ဒီလိုဈေးကိုကိုင်းလိုက်ရတာလဲဆိုပြီးတော့မေးတဲ့ပုံစံလေးပဲဖြစ်ပါတယ် We'd like to offer a counter proposal ကျမတို့ဘက်ကထပ်ပြီးတော့ကိုင်းလန်းချင်တာရှိပါတယ် Thank you for your offer of $100,000 We'd like to offer a counter proposal of $75,000 ဒေါ်လာ3သိန်းနဲ့ကိုင်းလန်းတာကျေးဇူးတင်ပါတယ်ကျမတို့ဘက်ကဒေါ်လာ9,000ခွဲနဲ့ပြန်ပြီးရောကိုင်းလန်းချင်ပါတယ်ကျမတို့အနေနဲ့ညီနိုင်မှုတွေလုပ်တဲ့အခါမှာတစ်ဖက်လူကကိုယ့်ရဲ့ budget ဒါမှမဟုတ်ကိုယ့်ရဲ့လိုအပ်ချက်တွေနဲ့မကိုက်ညီရဲ့ဈေးနှုန်းတွေကိုကိုင်းလန်းလာနိုင်ပါတယ်ဒီလိုအချိန်တွေမျိုးမှာ counter proposal လို့ပြောမယ်ဆိုရင်တော့သူတို့ကိုင်းလန်းတာကိုရင်ရင်ကြီးကြီးနဲ့ညှင်းပယ်လိုက်တာဖြစ်ပြီးကိုတက်နိုင်တဲ့လောက်ကိုပြပြလိုက်တာလည်းဖြစ်ပါတယ်ဒီအချိန်မှာကိုယ့်ရဲ့ကိုင်းလန်းချက်အပေါ်တစ်ဖက်ကနေလည်းပြန်ပြီးတော့ကိုင်းလန်းမှုတွေလုပ်နေတာကြောင့်နောက်ထပ်စကားစုတွေတစ်ခုကိုတည်ထားဖို့လိုအပ်ပြန်ပါတယ် The bottom line is အနည်းဆုံးကတော့ The bottom line is we simply can't agree to pay that amount ဒါကတော့အနည်းဆုံးပါပဲအဲ့ဒီငွေပမာဏကိုပေးဖို့အတွက်ကျမတို့သဘောတူလို့မရလို့ပါညီနိုင်မှုတွေလုပ်ရတယ်ဆိုတာကအမှုပညာတစ်ခုနဲ့တူပါတယ်ဒါပေမဲ့လည်းတစ်ခါတလေမှာကိုယ့်ဘက်ကထဲတို့ပြောရမယ့်အခြေအနေတွေလည်းရှိပါတယ်ဒါကြောင့်တစ်ဖက်လူကိုလက်ခံနိုင်တဲ့ပမာဏကဒါအနည်းဆုံးပဲဆိုတာကိုမဖြစ်မနေတတိပေးဖို့လည်းလိုအပ်ပါတယ်ဒီလိုအခြေအနေမျိုးမှာ the bottom line is ဆိုတဲ့စကားစုကိုအသုံးပြုပြီးတော့ပြောလို့ရပါတယ်
manager နဲ့စကားပြောတဲ့အခါမှာသုံးတဲ့စကားစုများ Would it be possible to speak with နဲ့စကားပြောလို့ဖြစ်မလားဗျ Hi, this is Scarlett. Would it be possible to speak with Mr. Logan? Hi, ကျွန်မ Scarlett ပါ Mr. Logan နဲ့စကားပြောဖို့ဖြစ်နိုင်မလားရှင်ကျမတို့က manager နဲ့စကားပြောချင်နေဆိုရင်အဖွင့်စကားကောင်းမှုတော့လိုအပ်ပါတယ်။ဒါကြောင့်ဒီစကားစုလေးကိုမှတ်ထားပေးဖို့တော့လိုအပ်ပါလိမ့်မယ်။အလုံးမှာအထက်လူကြီးနဲ့စကားပြောရမယ်ဆိုရင်အရန်သတိထားရပါတယ်။ Can I တို့ Can you တို့စတာတွေကိုသုံးပြီးပြောမယ့်အစားတငယ်ချင်းအနေနဲ့ manager နဲ့စကားပြောတဲ့အခါမှာ would be possible ဆိုပြီးသုံးပြီးပြောတာကသူ့ရဲ့ယာတူကိုလေးစားကြောင်းပြတဲ့ပုံပို့ပြီးပေါ်စီပါတယ်။ဒီစကားကိုတခြားကုမ္ပဏီတွေကတွဲဘက်တွေလုပ်ဖို့ကိုင်ဘက်တွေနဲ့စကားပြောတဲ့အခါမှာလည်းသုံးလို့ရပါတယ်။အရင်ရင်သေးလွန်းသွားတယ်ဆိုတာလည်းမရှိပါဘူး။ Is there a way? နီလန်လေးများရှိမလား။ဒီစကားက manager ကိုကိုယ့်အနေနဲ့တခုခုအကြံပေးခြင်းတဲ့အခါမျိုးမှာသုံးလို့ရပါတယ်။ Is there a way to ဆိုပြီးမေးလိုက်မယ်ဆိုရင်ကို့မှာအသုံးဝင်တဲ့အကြံဉာဏ်တွေရှိတယ်။ဒါပေမဲ့ manager ရဲ့နောက်ဆုံးဆုံးဖြတ်ချက်ကိုလည်းလေးစားပါတယ်ဆိုပြီးဖော်ပြရရောက်ပါတယ်။ Do you have any feedback for me? ကျမကို feedback ပေးချင်တာလေးများရှိလား Thank you for reviewing my project. Do you have any feedback for me? ကျမရဲ့ project ကိုကြည့်ရှုပေးရတဲ့အတွက်ကျေးဇူးများတင်ပါတယ်။ကျမကို feedback ပေးချင်တာလေးများရှိအောင်မလား Feedback ဆိုတာကကိုလှုပ်ထားတာကောင်းတယ်မကောင်းဘူးဆိုတာကိုအကြံပေးတဲ့ပုံစံမျိုးဖြစ်ပါတယ်။ကျမတို့အနေနဲ့ manager နဲ့စကားပြောတဲ့အခါမှာပွင့်ပွင့်လင်းလင်းပြောဆိုဖို့အရေးပါပါတယ်။ feedback တောင်းမယ်ဆိုရင်ကိုအနေနဲ့ဘယ်ပိုင်းတွေမှာကောင်းကောင်းလုပ်နိုင်ပြီးတော့ဘယ်နေရာတွေမှာတော့တိုးတက်ဖို့လိုသေးရဆိုတာကိုသိလာမှာဖြစ်ပါတယ်။ဒီလိုမျိုးယဉ်ကျေးလေးမိမယ်ဆိုရင်တော့ကို manager ကလည်းအကူအညီဖြစ်စေတဲ့အကြောင်းလေးတွေကိုပြန်ပြီးတော့အကြံပြုပေးပါလိမ့်မယ်။ Business English နဲ့ဆိုင်တာတွေကဒါတွေတင်မဲ့တော့မဟုတ်ပါဘူး။အများကြီးကျန်ပါသေးတယ်။တကယ်လို့တကယ်ချင်းတို့အနေနဲ့စိတ်ဝင်စားရဆိုရင်တော့ comment မှာရေးခဲ့ပေးလို့ရပါတယ်။နောက်ထပ်ချက်ပြီးတော့လည်း Business English နဲ့ဆိုင်တဲ့ဗီဒီယိုလေးတွေကိုထပ်ပြီးတော့ဖန်တီးပေးဖို့ကြိုးစားသွားပါမယ်ရှင်။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ။ See you all again in the next video. Bye bye everyone.